ဒီဗီဒီယိုမှာ look နဲ့ sign နဲ့အသုံးများတဲ့ phrasal verb 5ခုကိုမျှဝေမယ်နော်အဲ့တော့အဆုံးထိကျွန်တော်တခါရအောင်လုပ်တော့မယ်နော်ပထမဆုံးက look like ဆိုတူတော့ပြောချင်တာနော် you look like your dad မင်းရဲ့အဖေနဲ့တူတယ်ဒါရုပ်စင်းကတူတဲ့ဟာကိုပြောချင်တာနော် you look like your dad အဲ့ဒါက look after ဆိုတာကစောင့်ရှောက်တာကိုပြောချင်တာနော် I have to look after my dog ငါ့ရဲ့ကိုယ်ကိုစောင့်ရှောက်ရတယ် I have to look after my dog I have to look after my dog နောက်တစ်ခုက look for ဆိုတာရှာဖွေအောင်ပြောချင်တာနော် I'm looking for a job ငါအလုပ်ရှာနေတယ် look back on ဆိုတာကအတိတ်အကြောင်းပြန်တွေးတာကိုပြောချင်တာနော် I don't want to regret when I look back on my life 10 years from now 10နှစ်ကြာတဲ့ခါမှာငါ့ရဲ့အတိတ်ကိုပြန်ကြည့်တဲ့ခါမှာနောင်တမရချင်ဘူးကွာ I don't want to regret when I look back on my life 10 years from now okay ဒါလေးသုံးလို့ခေါင်းနော်နောက်တစ်ခုက look down ဆိုတာကအထင်သေးတဲ့ဟာကိုပြောချင်တာနော် Don't look down on anyone it's not good ဘယ်သူမှအထင်မသေးရင်အဲ့ဒါမကောင်းဘူး Don't look down on anyone it's not good okay ရအောင်နော်အဲ့ထဲကဘယ်တစ်ခုကိုကြိုက်ဆုံးလဲ comment မှာရေးတော့နော်အကျိုးရှိရဆိုလို့ရှိရင်နောက်ထပ် video တွေအတွက်ဒီ channel လေးကို subscribe လုပ်ပြီးတော့ခေါင်းလောင်းလေးကိုနှိပ်တော့ပေးတော့နော် bye see you in the next video